ကဲအားလုံးမင်္ဂလာပါကျွန်တော်ရဲ့ရှင်မွေး channel ကတော့ကိုရီမားတွေအားလုံးပဲကျေးဇူးပါတယ်မင်္ဂလာရှိသောနေ့လေးတွေအားလုံးပဲပိုင်ဆိုင်ကြပါစေကျွန်တော်ရဲ့အခုဗီဒီယိုပိုင်းကိုစိတ်ဝင်စားလို့ဝင်ကြည့်တဲ့ကိုရီမားတွေအားလုံးကိုအမြဲတမ်းယုံကြည်စွာနဲ့စောင့်မျှော်ကြည့်ရှုအားပေးတဲ့ကိုရီမားတွေအားလုံးတယောက်ချင်းနဲ့ဝင်လေကျေးဇူးတင်ပါတယ်အကိုရီမားတွေအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ဝေကျန်းမာခြင်းနဲ့လူဝေဆန္ဒတွေရောလူဝေချက်တွေရောအားလုံးပဲပြည့်ဝကြပါစေကျွန်တော်ရဲ့အခုဗီဒီယိုပိုင်းကိုကြည့်ကြင်ရအောင်အားလုံးပဲအကိုရီမားတွေအားလုံးပဲဝင်ဝင်ဒီတဲ့မှာကနော်အများကြီးဝင်ပါစေအားလုံးလည်းအဆက်အသွယ်ရအစီအမီပါစေလို့ကျွန်တော်ရှင်မုကတော့စုမကောင်တောင်းပေးပါရခင်ဗျာကဲအားလုံးအတွက်လာပြီနော်အားလုံးအတွက်လာပြီနော်လာပြီဆိုတော့ဘာပြောကြလဲဆိုတော့ကျွန်တော်တို့နော်17ရက်12လပိုင်း2024ကျွန်တော်ဗိုလ်တော်ဦးနေမှာတူဒီလုံးဝရှယ်ပေါက်ချင်တဲ့ကိုရီမားတွေအားလုံးပဲဒီဗီဒီယိုပိုင်းလေးကိုအားလုံးပဲအစနဲ့အဆုံးလေးတခြားလေးကြည့်ပြပါပါဘာကြောင့်လဲဆိုတော့အကိုရီမားတွေအားလုံးပေါက်စီချင်လို့ပါနော်ဒါလေးကိုကျွန်တော်အရင်ဆုံးပြောချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel ကို subscribe နဲ့ရသေးတဲ့ကိုရီမားတွေအားလုံးရှိရင်လည်းchannel ကို subscribe နှိပ်ပြီးတော့မှကြည့်ပေးပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ channel လေးမှာအများနဲ့ကျွန်တော် 2D 3D နဲ့ပတ်သက်တာရင်အကောင်းဆုံးရွေးချယ်ပြီးတော့အကောင်းဆုံးပေါက်သီးတွေကိုအများနဲ့ကျွန်တော်တင်ပေးနေကြပါ။အဲ့တော့ကြီးကျူအားပေးတဲ့အကိုဒီမားတွေအားလုံးအနေနဲ့ကျွန်တော်အခုပြိုင်လေးကိုအားလုံးတွေ့အောင်အားလုံးမြင်အောင်တိုင်းမြားလေးမျှောက်လို့ရတဲ့ grade တွေ share လုပ်လို့ရတဲ့နေရာလေးမှာတိုင်းမြားလေးမျှဝေ share ရေးလုပ်ပြီးတော့မှကြည့်ပေးပါလို့ကျွန်တော်အရင်ဆုံးတောင်းဆိုချင်ပါတယ်။နော်ကျွန်တော်တို့ဗိုလ်တော်ဘုန်းကြီးမှာလုံးဝအပြင်ပြင်ဆွဲမယ်။အပြင်ပြင်ဆွဲရမှဒီကျွန်တော်ပြောပါမယ်။ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကအကိုရီမားတွေအားလုံးလည်းချက်တာပိနေမှာလည်းကျွန်တော်ဖောင်းရနေမှာဒီလိုပဲကြိုပြီးတင်ပေးခဲ့တာဗီဒီယိုเนาะခဏန်း၃ခွက်အပြီးပေါက်ထွက်ပါမယ်ဗိုလ်တော်ဘူးနေ17ရက်17လပိုင်း2024တာအတွက်ခဏန်း၃ခွက်ပုံမှန်တိုင်းတို့ဆိုရင်တော့အဲ့ခဏန်း၃ခွက်တွေကတစ်ခွက်ထွက်ပေးနေကြပါအကိုရီမားတွေအားလုံးလည်းရာဘူးထားပါတယ်အဲ့တော့ကျွန်တော်တို့အခုကျွန်တော်တို့မနိုင်ပြန်ဒီနေ့အင်္ဂါနေ့ကျွန်တော်ဖောင်းတယ်မနိုင်ပြန်ကျွန်တော်ဗိုလ်တော်ဘူးနေ17ရက်17လပိုင်း2024မှာလည်းခဏန်း၃ခွက်လုံးဝကျွန်တော်အထူးရှယ်အုံးနေနဲ့ကျွန်တော်ထုတ်ပါမယ်ယုံကြည်တဲ့ကိုရီမားတွေအားလုံးပဲကိုအစင်မီတလောက်လိုက်ပြီးတော့ကစားပါပောက်ချင်တဲ့ကိုရီမားတွေအားလုံးပဲလိုက်ပြီးထိုးတာပါเนาะအဲ့လားလေးကိုကျွန်တော်အရင်ဆုံးပြောချင်ပါတယ်เนาะအရင်ဆုံးကျွန်တော်ပြောပါမယ်ကျွန်တော်ရှိမှာအဖွဲ့ဝင်သမားတွေနဲ့နေလိုက်သမားတွေပေါ့เนาะဒီဘက်မှာကျွန်တော်တင်းနေတာနေဖွင့်ရရှိတယ်ဗျာ၉ရက်နေမှာဖွင့်ရနေမှာဒါမနက်ပိုင်းမှာအဖွဲ့ဝင်သမားတွေအစင်ပြီးတယ်ညနေပိုင်းမှာတော့ကျွန်တော်တို့ဒါဟို၅တုံညာပတိလုံးမိုင်း၅တုံညာ၅ပတိနေနေပဲအားလုံးပဲအစင်ပြီးသွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဗုဒ္ဓဘူးကြာတာပြီနော်ဗုဒ္ဓဘူးကြာတာပြီတောက်ကြခဏ၃ရက်ရှိတယ်၆ဈေးပေါ့နော်အဲ့ဒီ၆ဈေးမှာအကူရီမားတွေအားလုံးပဲ၂ဈေးတော့မဟုတ်နော်၃ဈေးလောက်မင်းအစီအမံမလားနော်အဲ့တော့အားလုံးပဲကျွန်တော်အခုချိန်ကစတင်ပြီးတဲ့ခဏလေးတွေကိုသေချာလေးကူးဆိုက်ပြီးလိုက်ဆော့ပါတင်ပြီးတဲ့အခါလေးမှာလည်းအကူရီမားတွေအားလုံးပဲသေချာလေးလိုက်မှတ်ပြီးတော့ထိုးပါနော်ပြီးွားရင်လည်းကျွန်တော်ရဲ့ channel ကိုအမြဲတမ်းကိုတတိရတဲ့အချိန်တိုင်းမှာဝင်ပြီးတော့ကြည့်ပါကျွန်တော်ပုံမှန်တိုင်းအနီးကွက်လေးတွေရောနော်အနီးကွက်ခဏလေးတွေရောအခုတော့တနေ့တာအားကောင်းဆုံးကလန်လေးတွေကိုပုံမှန်တိုင်းရွေးချယ်ပြီးတော့ကျွန်တော်တင်ပြီးပါမယ်။ဒါတခါတည်းကိုရီမားတွေအားလုံးကြောင်ညာပေးခဲ့တာပေါ့နော်။ဇီမန်းခင်းတာလောက်ကိုကြောင်ညာပေးခဲ့တာ။နော်။တော့ကြာကနန်းထွက်လာမှပေါင်လေးပဲချေရတင်ပြလိုက်တာလည်းမာကြီးကိုမကြည့်မိလိုက်ဘူးဖြစ်မှာစလို့နော်။အားလုံးတခါတည်းရရင်ပြောခဲ့ပါရစေ။အဲ့တော့ပြောရမယ်။ဇာတာပိတောက်ကြကြရေကျွန်တော်ဖုတ်ဝင်သမားတွေအတွက်တစ်ခွက်ကောင်းလက်ဆောင်တီးနှံ့ပေးပါမယ်။နော်။လောလောဆယ်ကကျွန်တော်ဗိုလ်တပူးနေ့မှထုတ်မှဖြစ်ပါရစေ။အဲ့တော့ဖုံးဆက်ပြီးတော့လာရောက်ပြီးတောင်းတဲ့ကိုရီမားတွေအားလုံးလည်းနော်။ခဏလေးဆောင်ပြီးွားကျွန်တော်ရွှေမိုးရည်ဒီမှာတယောက်ချင်းလိုက်မပြောနိုင်လို့เนาะကျွန်တော်ဇာတို့ပြီးသွားရင်ကျွန်တော်ဇာတာပိတောက်ကြောင်လုံးဝတစ်ခွက်ကောင်းရှင်ပြီးလက်ဆောင်ထုတ်ပြီးမယ်လောလောဆယ်ကကျွန်တော်အခုထုတ်ပြီးတယ်ခဏန်း၃ခွက်အပြီးပေါက်ခဲ့ဗုဒ္ဓဘူးနေ့အတွက်တနေ့တာမဖြစ်မနေအကိုရီမားတွေအားလုံးဆော့ရမယ်ခဏန်းနေရကျွန်တော်အကောင်းဆုံးရွေးထုတ်ပြီးမယ်เนาะအလားလေးတရားလိုက်ဆော့ပေါ့เนาะအဲကျွန်တော်ပြောပါမယ်တနေ့တာအတွက်ခဏန်း၃ခွက်အထူးရှယ်ဟုံးပါเนาะလိုက်မှတ်ပါအားလုံးပဲအထူးရှယ်ဟုံးတခါလေးပြောခဲ့ပြီးခွန်9 25 95ခဏန်း၃ခွက်ထုတ်ပြီးသားပါတယ်85ရဲ့25ရေ65ရေเนาะ9925 95ပါခဏ3ခွက်အပြီးပေါက်ပါเนาะတဏိတာအတွက်ခဏဈိုင်းမထိုးခြင်းဘူးတကွက်2ကွက်လောက်ကိုကန်ဆန်းခြင်းနဲ့ကိုရီမားတွေအားလုံးတို့ရွေးချက်ပြီးတော့အဓိကထုတ်ပေးတာပါเนาะဒါပေမဲ့ကျွန်တော်တို့ဒူဩနေတဲ့ကကျွန်တော်တဏိတာအတွက်အကောင်းဆုံးအားကောင်းဆုံးလုံးမိုက်လေးတွေရွေးထုတ်ပေးပါဆိုရင်ကျွန်တော်ရွေးထုတ်ပြမဲ့ခဏနေရတော့ကျွန်တော်ခွန်2လုံးမိုက်ကျွန်တော်ရွေးထုတ်ပေးတာပါတယ်ခွန်2လုံးမိုက်ကိုမှခွန်2ပတ်သက်လာရင်ကျွန်တော်တို့ထိုးရမယ့်ခဏနေသည်ကျွန်တော်တို့83 84 89ဖြစ်ပါတယ်ပြန်ပြောပေးပါမယ်83 84 89ခွန်အပူဖြစ်ပါတယ်ကျွန်တော်နှစ်နဲ့ပတ်သက်လာရင်ကျွန်တော်တို့23 24 29နှစ်အပူဖြစ်ပါတယ်ဒါကကျွန်တော်တို့ခွန်လုံးမိုက်တနေ့တာရဲ့เนาะကျွန်တော်တို့ကနန်း6ခွက်အပီးပေါက်အပူပါပေါ့เนาะဒါလေးတွေကိုကျွန်တော်ထပ်မံပြီးတော့ထုတ်ပေးထားပါတယ်မဖြစ်မနေစောရမယ်ညမနဲ့ကနန်းဒီเนาะအလုံးအတွက်เนาะ25 85 95အထူးရှယ်ဝင်ကနန်း3ခွက်ပါနော်အဲ့တော့ကျွန်တော်ရဲ့ live လေးမှာရောကျွန်တော်ရဲ့ video file လေးမှာရောအမြဲတမ်းမန်လေးတွေဝင်မှန်းနေနော်အမြဲတမ်းလက်မလေးတွေနှိပ်တယ်အမြဲတမ်း share ပေးတဲ့ကိုဒီမားတွေအားလုံးအများကြီးပေါက်ပါသည်နော်တက်တက်ဆတာပါအားလုံးကကြီးတဲ့သူတွေအားလုံးပဲဒန်းတို့ပေါက်ပါပါ
เนาะกูทุไรละบ่เปียเตียวอุตันเนี่ยลูกอ่ะเตียวอุเป้ป่าวบ่เนี่ยอุตันเนี่ยป่าวบ่だใบแม้กูอเซมบีได้ตูชีโลอเซมบีได้ตูชีเลยเปียจนก็တော့ด่าอัพพัดตุยเลยกูเองลินบอกด่าไอ้แต่จนกระนั้นตินมีได้ก็อารมณ์ย้ายสิจินโลตินมีด่าไอ้แต่ยงจีมาไลฟ์สอบบ่บดุมาจนกระนั้นอตินสอบบ่ดูจะย้ายไม่ทูไกมาอูกูเงินเนี่ยกูทูอ่ะล่ะဖြစ်တဲ့ด้วยกูบ่ายกูစင်နာချင်းနေပြီးတော့သူပေါ့ရင်လည်းကိုပိုင်ကိုယူပါကျွန်တော်တရားတစ်ချက်မှမပေးပါနဲ့ဖုန်းဝင်လင်းလင်းပြောတာเนาะအဲ့တော့ပြန်ပြောမယ်0925959တနေ့တာအထူးရှယ်ကိုကဏ္ဍ3ဝက်ထုတ်ပေးထားတယ်ခွန်နှင်းလုံးပိုင်းလုံးပိုင်းနှလုံးပတ်ပါလို့မဆိုလို့ခွန်ကြိုက်တဲ့ကိုဒီမားဒီအလုံးခွန်လုံးပါနှစ်ကြိုက်တဲ့ကိုဒီမားဒီအလုံးနှစ်ကိုလုံးပါเนาะဒါမှမဲ့ကျွန်တော်ရွေးထုတ်ပေးထားတယ်ခွန်ကအကွက်လေးတော့ပြည်ထူပါခွန်3ခွန်4ခွန်9ခွန်ဘူး2324 292ဘူးเนาะ0925959အထူးရှယ်ကိုမမေ့ရောနဲ့เนาะဆက်နိုင်ဗိုလ်တော်ဦးနေ့စနေတမနေ့တမောလေးဘက်မှာအားလုံးပဲကျွန်တော်နဲ့ live မှာတပြောတပွားကြီးအောင်ဝဲခန့်နေတယ်နော်အဲ့တော့ပေါက်စေချင်လို့လာတင်ပေးတာပေါက်ချင်ရင် like ဆော့ပါပြီးတော့မှကဏ္ဍထွက်လာမှာကျွန်တော် comment တွေရန်လာမှတွေးကြပါနဲ့နော်ဘာလို့ကျွန်တော်ကြီးကြီးစောစောတင်ပေးရဲဆိုတာလေဗီဒီယိုဖိုင်လေးတင်ပြရမဟုတ်ဘူးနော်ဟိုဖုန်းဆိုတာအနေနဲ့အချိန်မြင့်မတုံးနိုင်ဗျာအလုံသွားတာရှိရယ်ကိုယ့်ရဲ့တနေ့တာအတွက်နော်ဒါဖြတ်သန်းရတာပုံစံမထူကြဘူးလေအဲ့တော့ကျွန်တော်ပြောချင်တာကအားတဲ့ချိန်တွေမှာဝင်ကြီးတဲ့ကထားတွေမှာကျွန်တော်တင်ပေးလိုက်တဲ့ကဏ္ဍလေးတွေကိုအားလုံးမြင်သွားမယ်ရမယ်အဆင်ပြေမယ်ဆိုတဲ့ကြီးကိုကျွန်တော်ပဲကျွန်တော်တင်ပြတာကျွန်တော်ဘာမှကျွန်တော်တော့မလိုဘူးပွင့်လင်းပြောတာအဲ့တော့တင်ပြတဲ့အခါလဲယုံကြည်မဆော့မယုံကြည်မဆော့နဲ့တခါလဲပြောခဲ့မယ်ပေါက်စီကျင်လို့ပြီးတာပါအဲ့တော့မှားသည့်ဖြစ်စီမှန်သည့်ဖြစ်စီလက်ခံနိုင်မှာဆော့ပါเนาะတခါလဲပြောခဲ့ပြီကြာတာပြေးတော့ကြဗိုလ်တော်ဦးနေ့ညကျရင်ကျွန်တော်တစ်ခေါက်ကောင်းရှင်မွေးထုတ်ပြပါမယ်ကျွန်တော်ရဲ့ဖက်ဝင်နေဘာမှစိတ်မပူနဲ့เนาะလောလောဆယ်ကကျွန်တော်တို့အေးစေးအမျက်ဝင်လေးနဲ့ပဲအဲ့ဒီမှာအေးစေးနေပါเนาะအကိုရီမားတွေအားလုံးလဲကျွန်တော်ရှိရနေရှာပေးမယ်เนาะဝင်လေပြောတာအဲ့တော့နေလိုက်သမားကြီးနေလိုက်သမားကြီးလည်းဘာမှစိတ်မကြီးနဲ့เนาะ6ဈေးကြက်နဲ့2ဈေးသုံးမဟုတ်3ဈေးပေါ့ရင်အားလုံးအဆင်ပြေတယ်မလားပြည်အောင်လုပ်ပေးမယ်เนาะအဲ့တော့အခုကြည့်တဲ့ကိုရီမားကြီးအားလုံးလည်းဝမ်းသာမယ်ထင်ပါတယ်။နောက်လည်းအများကြီးဝမ်းသာအောင်ပါเนาะပေါက်ကနန်းတွေအများကြီးရအောင်ကျွန်တော်ကြိုးစားပေးမယ်เนาะအဲ့တော့ကိုရီမားကြီးအားလုံးကလည်းကျွန်တော်ရဲ့ဗီဒီယိုပိုင်းတင်တဲ့ခါလေးမှာတစ်တိုင်းများမျှဝေပြီးတစ်တိုင်းများ share ပြီးအားလုံးတွေ့အောင်အားလုံးမြအောင်ဝမ်းဝမ်းပြီးတော့ကူပေးကိုလည်းပေါက်ပါစေအခြားကြည့်တဲ့လူလည်းပေါက်ပါစေဆိုတဲ့စီစဉ်တာလေးထားပါเนาะစင်နာကောင်းရင်ရှင်ဦးလက်သုံးစကားပါလေကံကောင်းမယ်အဲ့တော့ကံကောင်းခြင်းစင်နာကောင်းကောင်းထားအားလုံးပဲအဆင်ပြေမယ်เนาะအဲ့တော့အားလုံးပဲအရန်ချစ်ပါတယ်ဒီကဏ္ဍလေးတွေကိုဗိုလ်ထူးနေမှာညမနဲ့လေးလိုက်ပြီးတော့ဆော့ကြည့်ပါအားလုံးအတွက်အဆင်ပြေနိုင်ပါတယ်အားလုံးပဲပြန်မှာကံကောင်းပါလေ